အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Nobel ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတို့ကိုမနေ့ကမှ event အဖြစ်တစ်ခုထွက်ရှိထားတာရှိပါတယ်ဗျာဒီ event မှာကျွန်တော် mission လေးတွေကိုအလွယ်တကူစော့ပြီးမှဒီမှာကျွန်တော် character shark voucher တွေကိုဘယ်လိုယူရမလဲဒီရဲ့ကျွန်တော် character shark voucher နဲ့ emote ကောက်ကွက်လေးတွေကိုကျွန်တော်ဘယ်လို free ယူလို့ရလဲဒါလေးနဲ့ပတ်သက်ရင်မှဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဗီဒီယိုလေးကတော်လေးကိုစဉ်းစားဆဲကောင်းပါတယ်ဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစိုးရဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာImpressive. Okay, that's your patama uzo ni ne event session ne win pi ba ya. Pin jin jaro jungle event ne win pi ba ya. Di ma tangai jin lo chi me so yin Sandhawk Relic Hand so yin ma event ate ta khu thwet shi da la shi ba de ya. Di event ga raw jaro 24 ya 6 la ni 9 ya 9 la thi twa ma be phit ba de ya. Okay, that's ji ya le pon san totol le ko jaro show de lo lo ne di ma jaro totol le ko lwe ku yo shin la ba de ya. Jaro ta yet ko mission 5 ku so bo lo ba de ya. Okay, that's jaro patama uzo ta khu ko chi me so yin no.complete one classic match classic ပွဲတစ်ပွဲဆော့ပြီးဆိုရင်ဒီရက်ကျွန်တော်ဘုံချင်းကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုဒီမှာကျွန်တော် complete three classic match classic ပွဲကျွန်တော်3ပွဲဆော့ပြီးဆိုရင်ဒီရက်ကျွန်တော် standard ကိုရရှိမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုဒီမှာကျွန်တော် span a total of 60 minutes in the game ဒါတော့ကျွန်တော် game ထဲမှာ minute 60အချိန်ပြီးမယ်ဆိုရင်เนาะဒီရက်ကျွန်တော် mysterious feather ကိုရရှိမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော်ဒီမှာကျွန်တော် game ထဲမှာ minute 60ပြီးရမယ်ဆိုတော့ကျွန်တော် game ဆော့နေရင်လည်းရပါတယ် game မဆော့ဘဲနဲ့ game ကိုဖွင့်တာပြီးကျွန်တော်ဒီတိုင်းပြစ်ထားရင် minute 60ပြည့်သွားပြီဆိုရင်လည်းကျွန်တော်ဒီရက် mysterious ကျွန်တော် feather ကိုရရှိမှာပဲဖြစ်ပါတယ်ဗျာ game ကိုကျွန်တော်ဆော့စရာမလိုပါဘူးဗျာဆော့ရင်လည်းပြဿနာမရှိပါဘူးဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကတော့ finish in the top 10 once in classic mode classic mode မှာကျွန်တော်အဆင့်30အတွင်းဝင်အောင်ဆော့ရမှာပဲဖြစ်ပါတယ်ဒါဆိုကျွန်တော်ဘုံချင်းကိုရရှိမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော် complete a classic match while in a group with a friend ဒါတော့ကျွန်တော်တငယ်ချင်းနေနဲ့ classic ပွဲတစ်ပွဲဆော့ပြီးဆိုရင်ဒီရဲ့ standard လေးကိုကျွန်တော်ရရှိမှာပဲဖြစ်ပါတယ်ဗျာကျွန်တော်ဒီရဲ့ mission 5ခုအမြင်နဲ့ကျွန်တော် mission တွေ5ခုဆော့ရမှာပဲဖြစ်ပါတယ်ဗျာတရက်ကိုကျွန်တော် mission 5ခုဆော့ရင်မှာဒါလေးတွေကိုကျွန်တော်collect လုတ်ပြီးပါဗျာနောက်တစ်ခုကဘာရှိလဲဆိုတော့ကျွန်တော်ဒီရဲ့ mission လေးတွေကတရက်ခုတစ်ခါကျွန်တော် restart ဖြစ်မှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်အပေါ်မှာကြည့်မယ်ဆိုရင်တော့ scarlet skin ကိုကျွန်တော် 3 ရက်အတွက်ရရှိမှာဖြစ်ပါတယ်ဘာတွေရှိဖို့လိုလဲဆိုတော့ဒီရဲ့ feather 3ခုရဲ့ဒီရဲ့ change 2ခုရဲ့နောက်တစ်ခုကျွန်တော်ဒီရဲ့ sand tile 2ခုရဲ့ကိုကျွန်တော်ရှိဖို့လိုပါတယ်ဗျာဒီမှာကျွန်တော်နောက်တစ်ခုကဒီ wood stone ကျွန်တော်5ရက်ရရှိမှာဖြစ်ပါတယ်နောက်တစ်ခုဒီရဲ့ကျွန်တော်parachute ကိုကျွန်တော် 5 ရက်ရရှိမှာဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ဒီရက်ကျွန်တော် jungle warrior title လို့ရက်30ရရှိမှာဖြစ်ပါတယ်ဒီမှာကျွန်တော် feather တစ်ခုရဲ့ဒီရက်ကျွန်တော် change တစ်ခုရဲ့ဒီရက်ကျွန်တော် sand tile တစ်ခုရဲ့ပေါ့အဲအဲ့လိုပုံစံဒါလေးတွေကိုကျွန်တော်အောက်ကကျွန်တော်ခုနပြောတဲ့ mission လေးတွေကိုဆော့ရမှာစုထားရမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်ကြည့်မယ်ဆိုရင်ဒီရက် scarlet skin တို့ဒီရက် wood stone တို့ဒီရက် parachute skin တို့ဒီရက် title တို့ကကျွန်တော်အလောက်စိတ်ဝင်စားစရာမကောင်းပါဘူးဗျာဘာလို့လဲဆိုတော့အချိန်ကန့်သက်ထားတာမျိုးရှိပါတယ်ဗျာဘာစိတ်ဝင်စားစရာကောင်းလဲဆိုတော့ဒီရက် character shark ပဲဖြစ်ပါတယ်ဗျာဒီရဲ့ character shark bound ချောင်းကျွန်တော် 15 ခုကိုကျွန်တော် 9 ခါရရှိမှာပဲဖြစ်ပါတယ်55 95ကျွန်တော် mission တွေဆော့ပြီးမှကျွန်တော်ခုနအောက်ကပြောတဲ့ဥပမာဗျာဒီရဲ့ကျွန်တော် feather တို့နောက်တစ်ခုဒီရဲ့ change တို့ကိုကျွန်တော် collect လုပ်ပြီးမှဒါကိုကျွန်တော်စုစုပေါင်းအကုန်လုံး collect လုပ်မယ်ဆိုရင် 55 95 95ခုကျွန်တော်ဒီရဲ့ character shark ကိုရရှိမှာပဲဖြစ်ပါတယ်ဗျာဒီ character shark တစ်ခုကိုကျွန်တော်30 UC နဲ့ညီမြပါတယ်ဗျာကျွန်တော် 85 ခုရရှိမှာဆိုတော့ဒီမှာကျွန်တော်တနည်းအားဖြင့် 950 UC နဲ့ညီမြပါတယ်ဗျာဒါကြောင့်တငယ်ချင်းတို့အနေနဲ့ပထမဦးဆုံးအနေနဲ့ဒီရဲ့ကျွန်တော် character shark ကိုပဲကျွန်တော် redeem လုပ်ဖို့ကျွန်တော်ပြောလိုပါတယ်ဗျာတခြားအရာတွေကို redeem မလုပ်ပါနဲ့ဗျာဒါဆိုတငယ်ချင်းတို့အနေနဲ့မေးစရာရှိတာဒီရဲ့ကျွန်တော် character shark voucher တွေကကျွန်တော်ဘယ်နေရာမှာအသုံးဝင်လဲဆိုတော့ဒီမှာကျွန်တော် emote တွေကိုကျွန်တော် unlock လုပ်တဲ့နေရာမှာအသုံးဝင်တာပဲဖြစ်ပါတယ်ဗျာပထမဦးဆုံးအနေနဲ့ကျွန်တော် workshop ထဲသွားလိုက်ပါဗျာဒီမှာကျွန်တော် character ထဲဝင်လိုက်ပါဝင်လိုက်ပြီဆိုတော့တငယ်ချင်းတို့ထဲမှာဒီထဲမှာ character တွေအများကြီးရှိပါလိမ့်မယ်ဗျာကျွန်တော်ကတော့ UC လည်းမသုံးဖြစ်ဒီမှာကျွန်တော် mission တွေလည်းမဆော့ဖြစ် event တွေလည်းတော်ရုံမဆော့ဖြစ်တော့ကကျွန်တော်မှာ character ဆိုလို့ဘာ character မှာကျွန်တော်ဝယ်ထားတာမျိုးလည်းမရှိပါဘူးဗျာဒါကြောင့်တငယ်ချင်းတို့အနေနဲ့ကျွန်တော်ဘယ် character မှမဝယ်ထားရင်တော့မှဒီရဲ့ Victor ဆိုတဲ့ character ရှိကောင်းရှိပါလိမ့်မယ်ဗျာနောက်တစ်ခုတငယ်ချင်းတို့ရဲ့ character တွေဝယ်ထားမယ်ဆိုရင်တော့ Andy character တို့ Carlo character တို့နောက်တစ်ခုကျွန်တော် Sarah character တို့ဒါတွေရှိပါလိမ့်မယ်ဗျာဒီထဲမှာကျွန်တော် emote တွေရှိပါတယ်ဒီ emote တွေကိုကျွန်တော် unlock လုပ်တဲ့နေရာမှာကျွန်တော်ခုနကပြောတဲ့ character shark တွေကကျွန်တော်အသုံးဝင်တာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတငယ်ချင်းတို့အနေနဲ့အားလုံးစီမှာရှိမှာတော့ဒီကကျွန်တော် Victor ဆိုတာတော့တေချာပေါင်းရှိပါလိမ့်မယ်ဗျာဒီမှာကျွန်တော်ကြည့်မယ်ဆိုရင်ဒီမှာ emote တွေကိုကြည့်မယ်ဆိုရင်ဒီမှာကျွန်တော် unlock လုပ်လို့ရပါတယ်ဗျာဒီမှာကျွန်တော် character shark ဒီရဲ့ voucher ကျွန်တော်အခု50ရှိဖို့လိုပါတယ်လောလောဆယ်ကျွန်တော်နာမှာအခု20ပဲရှိပါတယ်ဗျာအခု30ကျွန်တော်လိုပါသေးတယ်ဗျာအဲကျွန်တော်ခုနကပြောတဲ့ mission လေးတွေကိုကျွန်တော်ဆော့လိုက်မယ်ဆိုရင်စုစုပေါင်းကျွန်တော်85ခုတောင်ရမှာဖြစ်ပါတယ်ဗျာ85ခုဆိုတော့ UC 950ညီမြပါတယ်ဒီမှာကျွန်တော်85ခုရပြီဆိုရင်ဥမာဒီ emote လေးတွေကိုကျွန်တော်အလွယ်တကူ
ကျွန်တော် free unlock လုပ်လို့ရပါတယ်ဗျာနောက်တစ်ခုကတငယ်ချင်းတို့အနေနဲ့တခြား character တွေရှိတယ်ဆိုရင်တော့မှဒီမှာကျွန်တော်အခု50ရှိပါတယ်ဗျာဒီမှာကျွန်တော် ND character တငယ်ချင်းတို့အနေနဲ့ unlock လုပ်ထားတဲ့ဆိုရင်တော့ဒီမှာကျွန်တော်ဒါလေးတွေကိုအခု50ရှိပြီဆိုရင်ဒီရဲ့ emote ကိုကျွန်တော် free unlock လုပ်လို့ရပါတယ်ဗျာဒီ character shark bouncer လေးတွေကကျွန်တော်ဒီနေရာမှာအသုံးဝင်တာပဲဖြစ်ပါတယ်ဗျโอเคဒါဆိုကျွန်တော်လောလောဆယ်တော့ကျွန်တော်စီမှာဘဲ character မှာကျွန်တော်ဝယ်ထားတာမျိုးမရှိတော့ unlock လုပ်ထားတာမျိုးမရှိတော့ဒီရဲ့ကျွန်တော်ဒီ emote ကိုပဲကျွန်တော် unlock လုပ်လို့ရမှာဖြစ်ပါတယ်ဗျဒီအောက်ကတော့ကျွန်တော် unlock လုပ်လို့မရပါဘူးဗျဘာလို့လဲဆိုတော့ဒီမှာကျွန်တော် premium ပေါ့ဒီမှာ premium character shark ဆိုတဲ့ဒီရဲ့အန်ဒါလေးတွေကျွန်တော်လိုပါသေးတယ်ဗျဒီမှာကျွန်တော် epic item ကိုပဲကျွန်တော် unlock လုပ်လို့ရတာပဲဖြစ်ပါတယ်ဗျโอเคဒါဆိုတငယ်ချင်းတို့အနေနဲ့ဒီရဲ့ event မှာကျွန်တော်ဒီရဲ့ mission လေးတွေကိုအလွယ်တကူဆော့ပြီးမှဒီရဲ့ကျွန်တော် character shark bouncer ကိုကျွန်တော်85ခုကိုကျွန်တော်ဘယ်လို free ယူလို့ရလဲဒါလေးနဲ့ပတ်သက်ရင်မှဒါလေးတွေကိုကျွန်တော်အသုံးပြုပြီးမှ emote တွေကိုကျွန်တော်ဘယ်လို unlock လုပ်လို့ရလဲဒီမှာကျွန်တော် emote တော့အများကြီး unlock လုပ်လို့မရပါဘူးဗျ85ခုပဲဆိုတော့ကျွန်တော်အနည်းဆုံးတစ်ခု emote ကိုပဲ unlock လုပ်လို့ရမှာဖြစ်ပါတယ်ဗျဒါဆိုတငယ်ချင်းတို့ကျွန်တော်တို့ခုပြောချင်တာကတော့ပထမအဦးဆုံးအနေနဲ့ဒီရဲ့ character shark bouncer ကို85ခုပြည့်အောင်ဦးစွာကျွန်တော် collect လုပ်ပါပြီးကြမှကျွန်တော်တခြားတွေပေါ့ဥမာဒီရဲ့ကျွန်တော် classic grey coupon တို့နောက်တစ်ခုတငယ်ချင်းတို့လိုချင်တဲ့ scarlet skinဒီဝတ်စုံတို့ကိုကျွန်တော်9ရက်ကျွန်တော်ဒီရက်3ရက်နောက်တစ်ခုရက်30အတွက်အန်ဒီလိုပုံစံနဲ့ကျွန်တော် unlock လုပ်ပါလို့ကျွန်တော်ပြောလိုပါလေပါပထမအဦးဆုံးနေတော့အရေးကြီးတာဒီရက် character shark bouncer တွေကိုဥစွာ redeem လုပ်ပါလို့ကျွန်တော်ကတော့အကြံပေးလိုပါလေဗျဒါဆိုငွေချင်းလုံးအနေနဲ့ဒီရက် event မှာကျွန်တော် mission လေးတွေကိုအလွယ်တကူဆော့ပြီးမှဒီ character bouncer ကို85ခုကိုကျွန်တော်ဘယ်လို free ယူရမလဲဒီရက်ကျွန်တော် character bouncer နဲ့ဒီမှာ emote ကိုကျွန်တော်ဘယ်လို unlock လုပ်လို့ရလဲဒါလေးနဲ့ပတ်သက်ရင်မှာတော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျဒါဆိုကျွန်တော်ဒီ video တွေကတော့ဒီလောက်ပါပဲဗျငွေချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျအခုလို video ကြည့်ရှုပေးတဲ့ငွေချင်းအားလုံးလည်းကျွန်တော်အထူးမင်းကျေးဇူးတင်ရှိပါတယ်ဗျ